โอเคอารมณ์แม่มิงล่ะครับเนบีบาเราจะดู Minecraft กันป่ะเนาะเนมแท็กดิไอ้อีสตาร์5คู่จังเปียๆไปก่อนมาဖြစ်ไปโอเคปฐมอันซုံးตะคู่อ่ะเราดิจับဆိုတဲ့ဥစ္စာပေါ့เนาะဒါဘယ်လိုနာမည်ပေးမလဲဆိုတော့ဒီเนมแท็กကိုယူလိုက် Embedded Tag ထည့်ဖို့อ่ะရင် Name ကိုပြီးတော့ J အသေးပေါ့เนาะ J ပြီးရင် E B ပြီးရင်ဒီ Dash လေးထည့်လိုက်ပေါ့เนาะအဲ့လိုပေးလိုက်ပေါ့เนาะဒီจับကဘယ်လိုလုပ်လဲဆိုတော့ဒီတိုးတွေကိုပေါ့เนาะခြိုက်တဲ့တိုးကိုနာမည်ပေးလိုက်ရင်လူရောင်းဆုံးနေဖြစ်သွားမှာပေါ့เนาะသူကဒီတိုးထဲမှာရှိတဲ့အယောင်တွေအစုံလုံးရှိသမျှအယောင်တွေအကုန်လုံးသူကပြောင်းမှာပေါ့နော်ဒါပေမဲ့သူ့ကိုဒီညှက်လိုက်တဲ့အချိန်ကြရင်ပေါ့နော်ဒါပေမဲ့သူ့ရဲ့ငကိုအယောင်ကိုပဲကြာမှာပေါ့နော်ဒါလိုဖြစ်နေတာမှာညှက်ပြီးသားတော့မှာအယောင်ကိုပြောင်းနေပေါ့နော်အဲဆိုအယောင်တော့ပြောင်းသွားပေါ့နော်ဒါနံပါတ်1ပေါ့ဟုတ်ကဲ့ဒီနံပါတ်2နဲ့3နဲ့ရတော့ပေါ့နော်ဒီအလုပ်လုပ်ပုံရင်တူလို့တစ်ခုတည်းပဲပြလိုက်ပေါ့နော်ဒီဒင်နာဘုံကတော့လူတိုင်းသိရပေါ့နော်ဇောက်ထုတ်လုပ်တာပြီးဒီ grand လဲနာမည်သာပြောင်းသွားတာပေါ့နော်သူလဲဇောက်ထုတ်လုပ်တာပဲပေါ့နော်ဒီတင်နာဘုံတုံးနေတဲ့ဆိုရင် Amber ကိုနေတက်ထည့်လိုက်ထည့်ပြီးရင်တင်နာဘုံဆိုရင် D ကပ်တဲ့လက်တာပေါ့နော် D I N N E R B O N E တင်နာဘုံဆိုပြီးကြိုက်ယူလိုက်ပေါ့နော် Grand ကလည်းအိုက်ပုံပဲပေါ့နော်နေတက်ထည့်လိုက်ပြီးရင် G ကပ်တဲ့လက်တာပေါ့နော် G R U M M Grand ပေါ့နော်အားတွေကဘယ်လိုတုံးလဲဆိုတော့ညီပေါ့နော်ကြိုက်တဲ့ move တွေပေါ့နော်ဘယ်ကောင်ကိုမဆိုးပေးလိုက်ရင်ဇောက်ထိုးတွေဖြစ်သွားပေါ့နော်တင်နာဘုံပေးလိုက်တယ်ဇောက်ထိုးပြီးဒီ Grand ပေးလိုက်ရင်ဇောက်ထိုးဖြစ်သွားပေါ့နော်ပြီးတော့ဒီဒင်နာဘုံတို့ grand တို့อ่ะဒီခုနလိုတိုးတို့အကောင့်နေတယ်မဟုတ်ဘဲနဲ့ဒီလို zoom မီတွေ creeper တွေတက်ရရပေါ့နော်ဒီမှာဒင်နာဘုံပေးလိုက်ဆိုရင် creeper ဆောက်ထိုးကြီးဖြစ်သွားပါပေါ့နော်မှာ grand ပေးလိုက်လည်း creeper ဆောက်ထိုးကြီးဖြစ်သွားအောင်ပြီးတော့နောက်ထပ် mic တဲ့တခုอ่ะဒီဒင်နာဘုံတို့ grand တို့อ่ะပေါ့နော်အကောင့်နေတယ်မဟုတ်ဘဲနဲ့ဒီခွတ်သားကိုပါဆောက်ထိုးလုပ်လို့ရတယ်ပေါ့နော်အဲဆိုတော့ခွတ်သားမွေးလိုက်မွေးပြီးတော့ grand ပေးလိုက်ခွတ်သားဆောက်ထိုးကြီးဖြစ်သွားပါပေါ့နော်မှာပြီးတော့သူ့အပေါ်ကနေရာမှာလည်းနိမ့်ထက်နေရာမှာဒီကိုတားမဟုတ်ဘဲနဲ့ကိုပေးထားတဲ့နာမည်ပေါ့နော် grand ဆိုပြီးပြောင်းအောင်ပေါ့နော်ဒီမှာဒီဇောက်ထိုးကြီးနဲ့ရှောက်သွားတာပေါ့နော်အဲဒါကတော့နံပါတ်2နဲ့3နဲ့ပေါ့နော်ဟုတ်ကဲ့ဒီနံပါတ်4 name tag ကတော့ toast ပေါ့နော် toast toast ပေါ့နော်ဒီ toast ကိုယူမယ်ဆိုရင်ဒီ name tag တဲ့ကို amber တဲ့ကို name tag ထည့်လိုက်ပြီးရင် name နေရာမှာ tag ကပ်တဲ့ letter ပြီးရင် oast toast ပေါ့နော်ဒီ toast ကဘယ်လိုအလုပ်လုပ်လဲဆိုတော့ဒီယုံနေပေါ့နော်ယုံနေကို name tag ပေးလိုက်ပြီဆိုရင်ဒါကသူ့ဘလုံးကဒီပုံစံပေါ့နော်အဲ့ပုံစံပြောင်းအောင်ပါပေါ့နော်အဖြူနဲ့အမဲနဲ့ဒီက sorry ပဲမှာဘလုံးကမရဘူးပေါ့နော်ဒီ toast ဆိုပြီးနာမည်ပေးမှာဒီပုံစံပြောင်းအောင်ပါပေါ့နော်ဒါဆိုရင်ဒီကောင်ကဘယ်ကောင်မှမဆိုပါတော့ဘယ်ရောင်မဆိုနာမည်ပေးလိုက်ရင်ဒီအဖြူနဲ့အမဲလေးဖြစ်သွားအောင်ပါပေါ့နော်ဟဲ့ဒါကတော့နံပါတ်4ပေါ့နော်ဟုတ်ကဲ့ဒီနောက်ဆုံးနံပါတ်5ကတော့ဒီ Johnny ပေါ့နော်ဒီ Johnny ကိုလို့ရင် Amber ကို name tag တစ်ခုထည့်လိုက်ထည့်ပြီးရင် name tag ကို J ရ capital letter ပြီးရင် O H N N Y ပေါ့နော် Johnny လို့နာမည်ပေးလိုက်ဒီ Johnny ကဘလို့အလုပ်လုပ်လဲဆိုတော့ဒီ vinegar တွေပေါ့နော်ဒီ vinegar တွေကိုနေထပ်ပေးလိုက်ပြီဆိုရင်သူကသူ့အနားမှာတွေ့သမျှမော့တွေအကုန်လုံးလိုက်တက်မှာပေါ့နော်ဒီမှာဆိုရင်ဒီနားအကောင်တွေအကုန်လုံးတကားဖွင့်ပေးလိုက်မယ်ပြီးရင်သူ့ကိုဖွင့်ပေးလိုက်ဒီမှာကြည့်လိုက်သူကရှိသမျှဒီနားအကောင်တွေအကုန်လုံးလိုက်တက်မှာပေါ့နော်သူကဒီအကောင်တွေတင်မဟုတ်ဘဲနဲ့ဒီ zombie တို့ဘာလို့လဲလိုက်တက်တယ်ပေါ့နော်ဟုတ်ကဲ့ဒါကတော့နံပါတ်5ပေါ့နော်